မြမရေအာဆီယံကိုအားထားနေရအောင်ပါလားဝါရှင်တန်မှာကျင်းပတဲ့အမေရိကန်အာဆီယံထိပ်သီးအစည်းအဝေးပြီးသွားပြီးတဲ့နောက်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့အာဆီယံအတွက်ရှေ့ဆက်ရမယ့်ပြတ်သားတဲ့လမ်းကြောင်းတစ်ခုပေါ်ထွက်လာပါတယ်။မလေးရှားနိုင်ငံသားရေးဝန်ကြီးဆိုင်ဖူဒင်အဗ်ဒူလာကအမျိုးသားညီညွတ်ရေးအစိုးရ NUG နိုင်ငံသားရေးဝန်ကြီးနဲ့အလို့သဘောတွေ့ဆုံခဲ့တယ်လို့အာဆီယံနိုင်ငံတွေကလည်းအလားတူလှုပ်ဆောင်မှုအဆိုပြုခဲ့ပါတယ်။ဒါဟာမြန်မာစစ်ကောင်းဆောင်တွေကြောင့်ဖြစ်ပေါ်နေတဲ့အကျပ်တဲကိုဖြေရှင်းမှုအခွင့်အဝင်စေနိုင်ငံပါဝင်တဲ့အာဆီယံအနေနဲ့တဆင့်တက်လာခဲ့တာပဲဖြစ်ပါတယ်။ဒါပေမဲ့မြန်မာနိုင်ငံအတွင်းလက်ရှိအခြေအနေကကြီးမားတဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအရေးပေါ်အခြေအနေနဲ့ကြုံတွေ့နေရပါတယ်။မြန်မာပြည်သူတွေဟာအာဆီယံကဆောင်ရွက်ပေးမှဟုထပ်ပြီးစောင့်မနေနိုင်တော့ပါဘူး။အာဆီယံအနေနဲ့အများလက်ခံယုံကြည်မှုကိုရဖို့မျှော်လင့်ထားတယ်ဆိုရင်ဒီအချက်တဲအတွက်ကဘာနဲ့ချီတဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာကြီးမားတဲ့တုံ့ပြန်မှုကိုတောင်းဆိုရမှာဖြစ်ပါတယ်။ဒီအချိန်ကအာဆီယံအတွက်ရောမြန်မာပြည်သူတွေအတွက်ပါအရေးကြီးတဲ့အချိန်ဖြစ်ပါတယ်။မြန်မာနိုင်ငံဟာစစ်အာဏာရှင်ရဲ့လုံခြုံမှုကိုခံနေခဲ့ရတာ15လကျော်ကြာခဲ့ပြီးတဲ့နောက်ခုချိန်မှာတော့လူသားချင်းစာနာထောက်ထားမှုဆိုင်ရာကပ်ဘေးနဲ့ကြုံတွေ့နေရပြီဖြစ်ပါတယ်။စစ်တပ်ကြောင့်မြန်မာနိုင်ငံအတွင်းလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီလိုအပ်နေသူစုစုပေါင်း14သန်းခန့်ရှိလာနေပါပြီ။ဒီအရေးအတွက်ကယူကရိန်းစစ်ပွဲကြောင့်ထွက်ပြေးတင်းရှောင်နေရတဲ့အရေးတောက်ရဲ့3စားနီးပါးရှိပါတယ်။မြန်မာပြည်တွင်အကြမ်းဖက်မှုအခြေအနေဟာအာဖဂန်နစ္စတန်၊အီရတ်၊ဆီးရီးယားနဲ့ယီမင်နိုင်ငံတွေထက်ပိုပိုပြင်းထန်လာပြီးတော့ဒီအခြေအနေတွေကြောင့်လူပေါင်း5သိန်းကျော်အိုးအိမ်စွန့်ခွာထွက်ပြေးခဲ့ရပါတယ်။မြန်မာစစ်တပ်ရဲ့တိုက်ခိုက်မှုတွေကြောင့်ပြည်သူအများစုဟာတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့သူတို့ရဲ့မဟာမိတ်အမျိုးသားညီညွတ်ရေးအစိုးရ NUG ကအသစ်ဖွဲ့စည်းခဲ့တဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့တွေချုပ်ကင်ထားတဲ့နေဆက်တစ်ချောက်ကကျေပြန့်တဲ့နေမြေတွေမှာခိုလုံမှုကြိုးပမ်းနေကြပါတယ်။အကြက်တဲကဒေတာတစ်ခုလုံးရင်တည်ငြိမ်မှုကိုချင်းချောင်းနေပါတယ်။ဒါပေမဲ့ဝါရှင်တန်ထိပ်သီးအစည်းအဝေးမတိုင်မီတပတ်အလိုမှာအာဆီယံရဲ့လက်ရှိဥက္ကဋ္ဌကမ္ဘောဒီးယားကမြန်မာနိုင်ငံကိုလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပေးအပ်မယ့်အစီအစဉ်ကိုထုတ်ပြန်ကြေညာဖို့အစည်းအဝေးတစ်ခုပြုလုပ်ခဲ့ပါတယ်။ဒီလိုအာဆီယံရဲ့ဒီတုံ့ပြန်ခြင်းမှုဟာအတိတ်ပဲကင်းမဲ့ပြီးဆိုးဝါးနေကြတဲ့အနေအထားတစ်ခုကိုထပ်မံကြောက်ရွံ့သွားစေခဲ့ရပါတယ်။ဒီအစီအစဉ်ကမြန်မာစစ်တပ်နဲ့ပဲတီးကြားဆွေးနွေးညှိနှိုင်းပြီးတော့မြန်မာပြည်သူတွေကိုလူသားချင်းစာနာထောက်ပံ့မှုအကူအညီတွေဖြန့်ဝေပေးဖို့ကိုစစ်အုပ်စုကပဲခွင့်ပြုပေးခဲ့တာဖြစ်ပါတယ်။မြက်ကလူးစံပြဖြစ်နေတဲ့စစ်ကောင်းဆောင်မင်းအောင်နိုင်ကလည်းလူသားချင်းစာနာမှုအကူအညီပေးရေးဆိုတဲ့အရာကိုအကာအကွယ်ယူပြီးတော့တစ်ဖက်မှာသူ့ရဲ့စစ်ရေးရည်မှန်းချက်တွေကိုတိုးမြှင့်မှုအသေးအတန်အားထုတ်ကြိုးပမ်းနေတာဖြစ်ပါတယ်။အာဆီယံရဲ့လက်ခံနိုင်စရာမရှိတဲ့ဒီသဘောတူညီချက်ကလည်းမင်းအောင်နိုင်ရဲ့အားထုတ်မှုနဲ့ဘာမှမထူးပါဘူး။တကယ်တော့ကူညီထောက်ပံ့မှုပေးရမယ့်နေရာဒေသတွေကမင်းအောင်လှိုင်ရဲ့ထိန်းချုပ်မှုအောက်မှာရှိနေတာမဟုတ်ပါဘူး။အာဏာသိမ်းမှုကိုဆန့်ကျင်တဲ့ကြိုးပမ်းအားထုတ်မှုတွေကိုသူကအမျိုးမျိုးဖိနှိပ်ဖြိုခွင်းခဲ့ပေမဲ့မအောင်မြင်ခဲ့တာကြောင့်အစားအစာနဲ့ဆေးဝါးတွေဖျက်တောက်တာ၊လူနေအိမ်တွေကိုမီးရှို့ဖျက်ဆီးတာ၊လေရည်နဲ့ဘုံကျဲတိုက်ခိုက်တာတွေကိုအဲဒီဒေသတွေမှာမင်းအောင်လှိုင်ရဲ့မြန်မာစစ်တပ်ကပဲကျူးလွန်ခဲ့ကြတာဖြစ်ပါတယ်။မင်းအောင်လှိုင်ကသူ့စစ်တပ်ရဲ့တိုက်ခိုက်မှုတွေကြောင့်ထွက်ပြေးနေကြရတဲ့သူတွေကိုထောက်ပံ့ကူညီမှုတွေမရောက်စေဘူး။အိမ်နီးချင်းနိုင်ငံတွေနဲ့နေဆက်ဖြတ်ကျော်ဝင်ရောက်မှုတွေကိုပိတ်ဆို့ထားဖို့လဲတောင်းဆိုခဲ့ပါတယ်။မင်းအောင်လှိုင်ရဲ့ရည်ရွယ်ချက်ကထောက်ပံ့ကူညီမှုတွေကိုလက်နက်အဖြစ်အသုံးချခြင်းနေတာဖြစ်ပါတယ်။အာဆီယံအနေနဲ့အခုလက်ရှိအစည်းအဝေးတိုင်းဆက်ပြီးလှုပ်ဆောင်မယ်ဆိုရင်တော့ဒါကလူသားချင်းကိုချင်းစာနာမှု Humanity ဗမ်းမလိုက်ပဲဂျားနေမှု Neutrality အမှားတမတ်ကြမှု Impartiality နဲ့လွတ်လပ်မှု independence ဆိုတဲ့လူသားချင်းစာနာမှုဆိုင်ရာအခြေခံမူတွေကိုအာဆီယံအဖွဲ့ကြီးကလစ်လျူရှုထားရကြပါလိမ့်မယ်။တကယ်တော့ဒီအစီအစဉ်ကအာဆီယံဥက္ကဋ္ဌအနေနဲ့ကမ္ဘောဒီးယားရဲ့တိုးတိုးတိတ်တိတ်လှုပ်ဆောင်လာတဲ့ထင်ရှားဆိုင်မှုတွေကိုထင်ဟပ်ဖော်ပြနေတာလည်းဖြစ်ပါတယ်။ကြိမ်ဖန်များတော့မထီမဲမြင်ပြုနေတဲ့မင်းအောင်လှိုင်တို့စစ်အုပ်စုကိုကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ကသူ့ရဲ့အာဆီယံဥက္ကဋ္ဌရာထူးတက်တန်းအတွင်းမှာအခုလိုမျှော်မြင်ကင်းမဲ့သွားထိတွေ့ဆက်ဆံမှုကြိုးပမ်းအားထုတ်နေတာပဲဖြစ်ပါတယ်။ခုလိုစေယုစုကိုဖိတ်ကြားခဲ့တဲ့လူသားချင်းစာနာမှုဆိုင်ရာအစည်းအဝေးကဝါရှင်တန်မှာပြုလုပ်မဲ့အမေရိကန်အာဆီယံထိပ်သီးဆွေးနွေးပွဲမှာတိုင်ခင်မြမအရေးနဲ့ပတ်သက်ပြီးတော့ကမ္ဘောဒီးယားရဲ့နောက်ဆုံးကြိုးပမ်းမှုပဲဖြစ်ပါတယ်။ကမ္ဘောဒီးယားနိုင်ငံကကမ္ဘာကထလုပ်တဲ့လူသားချင်းစာနာမှုဆိုင်ရာအစည်းအဝေးကိုမြမနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်နိုလင်းဟေဇာတက်ရောက်မယ်ဆိုပြီးတော့ကမ္ဘောဒီးယားနိုင်ငံသားရေးဝန်ကြီးကဒီအစည်းအဝေးမှာတိုင်ခင်ကပြောဆိုခဲ့ပါတယ်။တကယ်လက်တွေ့မှာတော့မြမစစ်ကောင်းဆောင်တွေရဲ့တောင်းဆိုမှုကြောင့်နိုလင်းဟေဇာကိုဒီအစည်းအဝေးကိုမဖိတ်တော့ပါဘူး။
ခုလိုကမ္ဘောဒီးယားနိုင်ငံသားရေးဝန်ကြီးရဲ့ဘလောင်မလဲပြောဆိုမှုနဲ့အကြမ်းဖက်ဆဲအုပ်စုကိုလိုက်ရောအလျှော့ပေးခဲ့မှုတွေကြောင့်ကမ္ဘောဒီးယားအဖို့အရှက်ရစရာဖြစ်ခဲ့ပါတယ်။မြန်မာနိုင်ငံနဲ့ပတ်သက်ပြီးအခုချိန်မှာတော့အာဆီယံအနေနဲ့လမ်းကြောင်းတစ်တခုရေးဆွဲဖို့လိုနေပြီဆိုတာပိုပြီးရှင်းလင်းလာပါတယ်။အာဆီယံရဲ့ပထမဆုံးခြေလှမ်းက NUG နဲ့မဟာမိတ်အဖွဲ့တွေထိန်းချုပ်ထားတဲ့နေဆက်ဒေသကပြည်သူတွေစီကိုလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေဘယ်လိုဖြန့်ဝေပေးရမယ်ဆိုတာကို NUG အစိုးရနဲ့တိုက်ရိုက်ဆွေးနွေးမှုတွေစတင်လှုပ်ဆောင်သင့်ပါပြီ။အရင်းမြစ်တွေကညှော်နှဲလာနေပြီးအာနာသိန်းစစ်တပ်ကအစမပြတ်တိုက်ခိုက်မှုချိန်ချောက်မှုတွေကိုလှုပ်ဆောင်နေပါတယ်။ဒါကြောင့်လူသားချင်းစာနာထောက်ထားမှုဆိုင်ရာတုံ့ပြန်မှုတာဝန်တွေကိုလွှဲပြောင်းပေးဖို့လှုပ်ဆောင်ရမှာမြမဒီမိုကရေစီအရေးလှုပ်ရှားသူတွေကိုချန်ထားခဲ့လို့မရပါဘူး။အာဆီယံအနေနဲ့မြန်မာနိုင်ငံမှာလူသားချင်းစာနာထောက်ထားမှုဆိုင်ရာအရေးပေါ်အခြေအနေတရက်ကိုကြီးညာရမှာဖြစ်ပါတယ်။မြေပြင်မှာကူညီထောက်ပံ့မှုတွေနဲ့ကျန်းမာရေးဝန်ထမ်းတွေရောက်ရှိဖို့အပအဝင်လူသားချင်းစာနာမှုဆိုင်ရာဂျားဝင်ဆောင်ရွက်မှုတရက်ကိုမဖြစ်မနေဆောင်ရွက်ပေးဖို့ကုလသမဂ္ဂလုံခြုံရေးကောင်စီကိုတောင်းဆိုရမှာဖြစ်ပါတယ်။မြန်မာပြည်တွင်းမှာတည်ရေးရှင်ရေးအကူအညီလိုအပ်နေတဲ့တန်းနဲ့ချီတဲ့ပြည်သူတွေစီလူသားချင်းစာနာထောက်ထားမှုအကူအညီတွေရောက်ရှိဖို့ကဒီနည်းလမ်းတစ်ခုပဲရှိပါတယ်။ခုလိုအကူအညီလိုအပ်နေသူတွေထဲမှာလူဦးရေထူထပ်လာတဲ့မြန်မာနိုင်ငံအလဲပိုင်းမြေနိတ်ဒေသကပြည်သူတွေဝေးလံခေါင်တည်လာတဲ့နိုင်ငံအနောက်မြောက်ဘက်ဒေသကပြည်သူတွေနဲ့စေအုပ်စုရဲ့အချင်းတော်တွေထဲမှာဆင်းရဲဒုက္ခရောက်နေကြတဲ့ပြည်သူတွေပါဝင်ပါတယ်။ဒီအကြက်တဲစတင်ခြင်းကစားပြီးအရက်ဘက်အဖွဲ့အစည်းတွေရက်ရွာအခြေပြုအဖွဲ့တွေယုံကြည်မှုအခြေပြုပြီးတော့စုစည်းထားတဲ့အုပ်စုတွေနဲ့အခြားဒေသလိုက်လှုပ်ရှားဆောင်ရွက်ကြသူတွေဟာကာလရှည်ကြာထူထောင်ထားတဲ့လူသားချင်းစာနာထောက်ထားမှုပုံရက်ကနေချိတ်ဆက်ပြီးအကူအညီအပူတွင်လိုအပ်နေသူတွေကိုငယ်ဆက်ဖြတ်ကျော်အကူအညီတွေဖြန့်ဝေပေးအပ်နေတာဖြစ်ပါတယ်။ဒါပေမဲ့ဒီအဖွဲ့တွေအနေနဲ့လူအင်အားငွေအင်အားစတဲ့အရင်းမြစ်တွေအတော်လေးခက်ခဲရှားပါးတာကိုတွေ့ရပါတယ်။ဒါအပြင်ထိုင်းနိုင်ငံအပါအဝင်အိမ်နင်းချင်းနိုင်ငံတွေရဲ့အာဏာပိုင်တွေကသူတို့ရဲ့လှုပ်ရှားမှုတွေကိုအကြီးအကျယ်ကန့်သတ်ထားပါတယ်။မြန်မာစစ်အုပ်စုကနေဆက်တွေကိုပိတ်ထားဖို့တောင်းဆိုမှုပေါ်နဲ့အချော်ပေးလိုက်ရောပြီးတော့ကူညီထောက်ပံ့မှုတွေကိုအာဆီယံအဖွဲ့ဝင်နိုင်ငံတွေအနေနဲ့ခုလိုတားဆီးပိတ်ပင်နေတာကတော့သိမဟုတ်သေးဘူးလို့ဆိုရမှာဖြစ်ပါတယ်။အာဆီယံနဲ့ကုလသမဂ္ဂအေဂျင်စီတွေအပါအဝင်နိုင်ငံတကာအလှရှင်တွေအနေနဲ့အရေးကြီးတဲ့နေဆက်ဖြတ်ကျော်ထောက်ပံ့ရေးလမ်းကြောင်းတွေကိုဖွင့်လှစ်ရေးတေချာအောင်ဆောင်ရွက်ရမှာဖြစ်ပါတယ်။လမ်းကြောင်းတွေပွင့်သွားတဲ့အခါအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ညှိနှိုင်းဆွေးနွေးပြီးလက်ရှိရှိနေတဲ့ကုန်ရည်တွေတဆင့်တိုက်ရိုက်အကူအညီတွေကိုဖြန့်ဝေပေးသွားရမှာဖြစ်ပါတယ်။ဒါမှသာမြန်မာနိုင်ငံရဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကြက်တဲကိုတုံ့ပြန်ဖြေရှင်းမှုအတွက်အာဆီယံရဲ့နောက်ထပ်လှုပ်ဆောင်မှုကရည်ရှိအကျိုးဆက်ကောင်းတွေရရှိမှာဖြစ်ပါတယ်။မြန်မာနိုင်ငံအတွက်လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုစစ်အုပ်စုကချုပ်ကင်ထားမဲ့လက်ရှိအစည်းအဝေးတိုင်းဆက်လုပ်နေမယ်ဆိုရင်တော့အာဆီယံအနေနဲ့မြန်မာပြည်သူတွေနဲ့လက်တွဲဖြုတ်ပြီးတော့မင်းအောင်လှိုင်နဲ့လက်တွဲဖို့ရွေးချယ်သွားတယ်လို့ဆိုရမှာဖြစ်ပါတယ်။ဒါပေမဲ့အာဆီယံကမြန်မာပြည်သူတွေရဲ့ဆင်းရဲဒုက္ခကိုကျော်ပါတတ်တာစီရေးလက်ရှိအကြက်တဲကိုပြည်လေစီရေးနဲ့သူ့အပေါ်ယုံကြည်ကိုးစားမှုပြန်လည်ရရှိရေးကိုအမှန်တကယ်ဆောင်ရွက်မယ်ဆိုရင်တော့ NUG အစိုးရနဲ့ထိတွေ့ဆက်ဆံပြီးတော့မြန်မာနိုင်ငံပေါ်ကဘာကြီးကလူသားချင်းစာနာရေးလှုပ်ရှားမှုတွေချက်ချင်းတုံ့ပြန်ဆောင်ရွက်ဖို့တောင်းဆိုသွားမှာဖြစ်ပါတယ်။ Bangkok Post သတင်းစာမှာ Mazuki Derutman ရေးသားတဲ့ World Myanmar's Fake Relying on Asian ဆိုတဲ့ဆောင်းပါးကိုမေဦးကျော်ဘာသာပြန်ဆိုထားတာကိုကျွန်တော်ຫນွေလင်းဟန်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ဆောင်းပါးရှင်Mazuki Derutman ဟာအင်ဒိုနီးရှားနိုင်ငံရဲ့ရှေ့နေကျောင်းဟောင်းတူဦးဖြစ်ပြီးတော့လူအခွင့်ရေးနယ်ပယ်မှာထင်ရှားသူတူဦးဖြစ်ပါတယ်။သူဟာမြန်မာနိုင်ငံဆိုင်ရာအထူးအကြံပေးကောင်စီ SAC မြန်မာအဖွဲ့ကိုတည်ထောင်သူတူဦးဖြစ်တယ်လို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအချက်အလက်ရှာဖွေရေးမစ်ရှင် UN Fact Finding Mission on Myanmar ရဲ့ဥက္ကဋ္ဌဟောင်းလည်းဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။Thank you.